အများကြီးကအများကြီးကောင်းတယ်ပေါ့နော်ဘာလို့ဆိုတော့ဟိုမိဖူးဆိုရင်လုံးဝချိန်သွားတာလေဟိုအရင်ကတော့ကလေးစိုးလေးပောက်တယ်ကွာဒီကလေးစိုးလေးပောက်လာတယ်သူ့ကသူပဲညင်သွားတာကလေးစိုးလေးကပောက်ပြီးတော့အဲ့လိုမျိုးပွဲရပါလေလာခေါ်ရဲဆိုတာလည်းမရှိဘူးဘာမှမရှိဘူးအဲ့ဒီနေ့ဒီနေ့အဲ့လိုမျိုးအရင်အပေါင်းပြစ်တယ်ပေါ့နော်ပေါင်းပြစ်တယ်အဲ့လိုမျိုးရင်းနှီးနှီးဖြစ်သွားတဲ့အချိန်ကြတော့မှအဲ့လိုမျိုးသူအဲ့လိုပွဲရပါခေါ်ရင်းနဲ့ဟိုကိုယ်ကလည်းအိမ်ဆိုလည်းနည်းနည်းအဆင်ပြေရပေါ့နော်ဟိုအရင်အဆင်ပြေသွားတာမဟုတ်ဘူးဟိုအလုံးလုံးတဲ့အချိန်အားနဲ့ရှိရင်တော့ဟိုအခုလိုမျိုးဘာမှအလုံးမလုံးလဲနေနိုင်တဲ့အနေထားလေးပေါ့နော်ဟုတ်ဒီကျွေးပချင်းဆိုရင်လည်းဒါအတိုင်းအတာတစ်ခုတည်းရောက်သွားရပေါ့နော်အဲရရပါလို့ပြောပြီးလို့အဲနေရတာမကြိုက်တာလည်းပါတယ်ပြီးတော့မိဖုရဲ့ပုံစံကကြတော့ဘယ်လိုပြောရမလဲဟုတ်လေအရင်လေမိတ်ကက်တွေပါရေးလူပြီးတော့ဟိုစပင်းဆိုလီနေပါရေးအဲ့လိုလေစပင်းအရှိတွေပါရေးနဲ့မိတ်ကက်တွေပါရေးလူပြီးတော့မိမဆန်ဆန်တွေပါရေးပေါ့အဲ့လိုမလိုက်မလိုက်တဲ့လိုက်ပါနော်အဲ့လိုမျိုးမလိုက်ပြီးတော့ဟိုကိုကိုတိုင်ကလည်းအရင်ကတည်းကဟို freeze time ပဲနေကြတာကြတော့နည်းနည်းဟိုယောက်ျားဆန်တဲ့ဘက်ကိုရောက်သွားတာပေါ့နော်အဲ့လိုဟိုတချို့ gamma နေဆိုလို့ရှိရင်ရှိပါတယ်အဲ့ဒီကျွေးတချင်းထွက်သွားဆိုလို့ရှိရင်တချို့ throw ရလေးရှိရပေါ့ဟိုဗာလဲဆိုရဲတချင်းကနင်းနင်းကျွေးသွားတယ်တဲ့အလဲပြောဆောင်တဲ့ယောက်ျားကမလူတတ်များဒီစားတဲ့ယောက်တို့ပြီးတော့ပကန်ခေတ်ကယောက်တို့ပါတော့အဲ့လိုမျိုး throw ကြရပေါ့နော်ဟိုတဖြည်းဖြည်းနဲ့ရောလဲဟိုအချိန်ကြာလာရင်တော့ကိုပြောင်းလဲနိုင်မယ်လို့တော့ထင်ပါတယ်ဟိုกูจ๋าတော့ဘယ်လိုပြောကိုဟိုအဲ့လိုဥပစာရင်လည်းမလိုက်ဖတ်တယ်လို့ပဲအဲ့လိုခံစားဒီတိုင်း free style လေးကကိုအစင်းနေတယ်အဲ့လိုပဲနေအဟုတ်တယ်အဲ့လိုမျိုးမကြိုက်တတ်တာလည်းပါတယ်ဘာလို့ကကိုခံမှာကိုကအလွတ်လပ်ဆုံးဖြစ်နေချင်းနေတယ်အဲ့လိုမျိုးအခုဒီချက်အခုဒီရပ်ကိုလာလို့ဆိုတော့သူကပြောအင်တာဗျူးကြီးလုံးလာမသိဘူးတဲ့ဥပစာရောတခြားရောတဲ့ဆိုတော့မဟုတ်ဘူးလို့ငါ့မှာဝိုင်းကူရမှာလို့ဘယ်လိုလောက်ရလဲမဟုတ်လေဝိုင်းကူရမှာလို့ငါ့ကလည်းလက်လက်လေးပဲနေနေလို့ဆိုအန်ရှာရင်ကြည့်ရတယ်လို့လာအဲ့လိုမျိုးကြတော့လေဘယ်လိုခံလဲဆိုတော့အဲ့လိုကျွေးတခြင်းနဲ့ပတ်သက်ပြီးတော့မတ်တော့ဆိုရင်တော့ဟုတ်သူတို့မှန်းတာလေးတွေကလည်းဟာတာဟာဘယ်လိုပြောမလဲဟာတာအမြင်နဲ့ကြည့်ရင်တော့ဟာတာဖြစ်တာပေါ့နော်ဒါပေမဲ့သူတို့ပြောရလဲမှန်တယ်လေဒီမိဘူးတို့ကအမှန်တော့ဒီကျွေးတခြင်းကိုရိုက်တာရိုက်ဖြစ်လိုက်တယ်ကွာအဓိကအမှားကစပင်းဆက်လိုက်ရမှာစပင်းဆက်ရအဓိကအမှားကတော့အဲ့ဒါစပင်းကပြန်ဖြီလို့ဘလုံးကအဆင်မပြေတော့ဆက်ပြီးတော့ဆိုတော့အချိန်မလောက်တော့တာအဲ့နဲ့အဲ့တိုင်းမဖြစ်လို့လုံးလိုက်မယ်ဆိုပြီးတော့လုံးလိုက်ကြတာဒီဟိုသူတို့ပြောတဲ့ကောဘတ်တွေကိုအဲ့လိုမျိုးတွေးကြည့်မယ်ဆိုလို့ရှိရင်တော့ဟိုတနေ့ကဆိုတခုကောမန်နေတခုတွေ့တာပြပြမယ်နော်သူကဘာပြောလဲဆိုတော့အတန်နဲ့ရုပ်နဲ့กว่าပါတဲ့သူကအဲ့လိုပြောအတန်မျိုးဖြစ်ပြန်ပြောလိုက်လဲဆိုတော့ဖျားပေးရတဲ့အရာဘောနော်အကျိုးရှိအောင်တုံးချတဲ့အရာရာအဆင်ပြေပါတယ်လို့အဲပြီးရင်ကို့မှာရှိရဲ့အရာလေးနဲ့ရောက်ရဲပင်းတင်အောင်အောင်မြင်အောင်ကြိုးစားတတ်ရင်ဟိုကိုယ်ကြီးစားကောင်းတယ်ဘောနော်အဲ့လိုမျိုးလေသူတို့ပြန်မှန်ပြလိုက်တယ်ဟိုကို့အနေနဲ့ခံကြရတာဆိုလို့ရှိရင်ဥမာရုပ်ချောခြင်းဆိုခြင်းဆိုတာထက်လေဟိုကို့မှာရှိတဲ့အရေးအချင်းကအဓိကကြရလို့မြင်တယ်ပြီးလို့ရှိရင်အဓိကစိတ်ထားဘောနော်အဓိကစိတ်ထားဖြူစင်မယ်ဆိုလို့ရှိရင်ဟိုကိုဘယ်လိုပြောမလဲစိတ်ထားတာဖြစ်စင်လို့ရှိရင်ကွာဥမာလူအောင်ကြည့်လူကလှပနေတယ်လို့ပေါ့ဟိုအဲ့လိုမျိုးပေါ့နော်ဟိုအဓိကစိတ်ကောင်းလုံကောင်းရှိဖို့လိုပါတယ်လို့ပြီးလို့ရှိရင်ဟိုလူတိုင်းမှာကသူ့အလားကိုရှိရလို့ဥမာဝါတဲ့လူပဲဖြစ်ဖြစ်ပိန်တဲ့လူပဲဖြစ်ဥမာဝါနေရဆိုတာမှတခါတလေသူဝါနေရလေးကဟိုချစ်ဖို့ကောင်းနေရမျိုးလေးရှိရလေအဲအကြောင်းလူတိုင်းကိုစီလူတိုင်းမှာအလားကိုစီရှိတယ်ဟိုကိုယ်မှာရှိရလေးနဲ့တင့်တော့ဟိုဘယ်လိုတင့်တယ်အောင်ပေါ့နော်နေထိုင်တတ်မယ်ပြီးတော့အသုံးချတတ်မယ်ဆိုရင်အရာရာအဆင်ပြေပါတယ်လို့ဟုတ်